ဒါပရမညီလေးကိုရှင်းပြသွားတာတော့ဒါကိုတို့တော်လိုင်းတက်ဖွဲ့ပြီးတော့ဒီနေရာကိုရောက်နေတဲ့အချိန်မှာဒီခေါင်းဆောင်တွေစုပြီးတော့ဗောနော်ခေါင်းဆောင်တွေစုပြီးတော့ကိုတို့ဒီရန်သူစကားစအခြေပြုနေတဲ့ဂုံးကိုဘယ်လိုတိုက်ကြမလဲဆိုတဲ့ဟာကိုအဲမြေပုံပေါ်မှာကြည့်ပြီးတော့မှဒါဟိုပါဗောအကြမ်းမြင့်စီမံချက်ဆွဲကြတာဆွဲပြီးတော့မှတယောက်နဲ့တယောက်အကြမ်းမျိုးစုံပေးရနေပြီးတော့မှအကောင်းဆုံးနီလန်းကိုဆွဲထုတ်လိုက်ကြတာအဲ့အကောင်းဆုံးနီလန်းကဒါမြေပြင်မှာဆွဲထုတ်တာတော့အကောင်းဆုံးနီလန်းဘာရမလဲဆိုတာတော့ဒါညီလေးတို့တကယ်တကယ်အလုပ်လုပ်တဲ့အချိန်ကြမှာပဲတိမှာပေါ့နော်ဒါပေမဲ့အခုကဒါဒီခုမြားလေးတင်ထတာဒီအကောင်းဆုံးနီလန်းဟိုမြားလေးတင်လာတာဒါဆွဲထုတ်လို့ရတဲ့အကောင်းဆုံးနီလန်းပေါ့နော်အကောင်းဆုံးနီလန်းအဲ့တော့ဒီမှာရှိတဲ့ကိုတို့တွတ်တိုက်မဲ့ဒီစကားစဂုံးမှာရှိတဲ့ရန်သူအင်အားကိုကိုတို့ကဒါ30လို့ခန့်မှန်းတယ်30ဆိုတာကမြေပြင်တရင်နေပေါ့နော်ဒီပင်တနေ့တို့တို့ဒီရွာမှာလာပြီးတော့မှအဲဆေးလေးဝယ်တာတို့အဲပြီးလို့ရှိရင်အဲဒါဟိုအသားငါဝယ်တာတို့ဘာတို့တို့အင်အားနဲ့ချိန်ပြီးတော့မှဝယ်တာပေါ့အဲဝယ်တဲ့ခါကျတော့တို့ဝယ်သွားတဲ့ဒီပိတ်တာတို့ဘာတို့အရေအတွက်ကိုကြည့်ပြီးတော့မှဒါလူ30ဝင်းကျင်လောက်ပဲရှိတယ်လို့ဒါကိုယ်အနေနဲ့ယူဆရပေါ့ဆေးလေးဆိုလို့ရှိရင်ဒါယောက်ျားလေးများသောအားဖြင့်ကသူက80ရာခိုင်နှုန်းလောက်ကဆေးလေးတောက်တယ်အဲအဲ့တော့တို့ဝယ်တဲ့ဒီစလိတ်ဝယ်တဲ့အရေးအတွက်နဲ့လူရင်းအားကိုဘလောက်ရှိလဲဆိုတဲ့ဟာကိုဒါတွေဒါကြေးရပြည်သူလူထုကနေဟိုဖြစ်ပြီးတော့မှအခြေခံသတင်းရင်းမြစ်ပေါ့နော်အဲ့လိုမျိုးရထားဖြစ်တယ်လေသူတို့က30ဒီမှာ30လောက်ရှိတယ်လို့ခန့်မှန်းတယ်30လောက်ရှိတယ်ဆိုကိုတို့က3ချိုး1မင်းကညီလေးကိုရှင်းပြခဲ့တယ်3ချိုး1နဲ့တိုက်ရမယ်ဒါပေမဲ့နောက်ထပ်စကားတစ်ခုကရှိတယ်ဟုတ်လားစစ်ထိုး1000စစ်ခံတဲရအဲအဲ့တော့စေသားတစ်ဆောက်ကိုလည်းသူကဟိုဖြစ်တယ်လေဒီနေ့ကိုရှင်းပြမှာကတော့ဒီအမြားလေးတွေနဲ့လှုပ်ထားတဲ့ပုံလေးကတော့သူကအဲဒါတိချိုး၄နဲ့ပေါ့နော်တိချိုး၄နဲ့တဲ့နော်အဲ့တော့ဒီမှာ30ပေါ့နော်ဒီမှာ30ဆိုတော့ကိုရောကဒီမှာလက်ရှိဒီမှာရောက်နေတာက120ပေါ့120အဲ့120နဲ့ဒီစကန်ကုန်းကိုတိုက်တော့မယ်တိုက်တော့မယ်ဆိုတော့ပထမတော့စပြီးတော့မှဘယ်လိုတိုက်ကြမလဲဆိုစပြီးတော့စီမံချက်ဆဆွဲတာကတက်စုမှုတို့တက်စိမှုတို့ခေါင်းပေါင်းနေပဲပေါ့နော်ခေါင်းနေပဲခေါင်းဆောင်နေပဲခေါ်ယူပြီးတော့ဆွေးနေတာအဲ့ခေါင်းဆောင်နေတဲ့ကနေအကောင်းဆုံးနီလန်းကိုလည်းရလဲရအောင်ဒီလိုမျိုးတင်းမြေပုံတင်းမြေပုံသို့မဟုတ်ဒေတန္တရပေါ့နော်ရတဲ့ပစ္စည်းနဲ့ရတဲ့ပစ္စည်းနဲ့အဲ့မှာကြောက်ခဲရှိရင်ကြောက်ခဲလေးနဲ့ကြောက်ခဲလေးတွေပုံဟုတ်လားတဲရှိရင်တဲလေးတွေပုံပြီးတော့မှဒါအကုန်လုံးဒီတိုက်ခိုက်ရေးမှာပါမဲ့လူ120လုံးကိုအဲ့အဲ့ဒီခေါင်းဆောင်ကညီလေးကစစ်ကြောင်းမှုဆိုစစ်ကြောင်းမှုတဲရင်မှုဆိုတဲရင်မှုကချင်းပြမှာပေါ့နော်ချင်းပြမှာအဲ့တော့ဒီ120ရဲ့ခေါင်းဆောင်ကကိုထားပါတော့နော်ကိုကအခုဒါဒီပပတ်လဲမှာဆိုလို့ရှိရင်လူ120ထိုင်နေတယ်ကိုကအဲ့120ကိုစပြီးတော့မှရှင်းပြအောင်ရှင်းပြမှာဆိုတော့ဟိုဒီတလန်းချင်းစပြီးရှင်းပြမှာဒီကနေပြောကိုတို့ဒီမှာ120ရောက်နေတယ်အဲ့120မှာကိုတို့ကဒီဘက်ကို80သွားမယ်ဒီမြားက80ဟမ်ဒီမြားက80သွားမှာဒီဟိုသူ80ခွက်ထွက်မယ်အမလက်နဲ့တို့အဲရိတ်ခါတို့ဘာလို့ခဲရန်တို့ကတော့ကိုတို့ဒါမြေပြင်မှာရှိတဲ့အတိုင်းညီလေးတို့ခေါင်းဆောင်တွေကစီမံကုတ်ခဲ့ပြီးတော့မှခွဲရမှာပေါ့ခွဲချိန်မှာဒီကနေ80ထွက်သွားမယ်ထွက်သွားပြီးတော့ကိုတို့ဒီဂုံးမှာဒီအပေါင်းလက္ခဏာတွေပြထားတဲ့ဂုံးမှာဒါတော့စေးတက်ဖွဲ့အမှတ်သားပေါ့နော်အဒီအပေါင်းလက္ခဏာတွေပြထားတဲ့ဂုံးမှာကိုတို့က15ယောက်ထားခဲ့မယ်စေးတက်ဖွဲ့နဲ့ဒရုန်းတက်ဖွဲ့နော်အဲ့တော့ဆိုရင်တရက်ထွက်သွားတဲ့80ကဒီမှာ15ရုပ်ကျန်ခဲ့ရင်ဘယ်လောက်ရှိကိုဆက်သွားမလဲ65ရောက်နော်65ရောက်65ရောက်မှမှလက်နေကြီးလက်နေကြီးကိုဒီမှာထားမယ်နော်လက်နေကြီးကိုဒီမှာထားမယ်အဲ့တော့ဒီနေရာဒီနေရာလေးရောက်ရင်ဒီဘက်ကိုအပြာမြားလေးပြထားတာတခုရှိတယ်ဟိုဘက်ကိုအပြာမြားပြထားတာတခုရှိတယ်အဲ့တော့65ရောက်ကျန်နော်65ရောက်မှဒီဘက်ကို25ရောက်ထွက်မယ်နော်ဒီဘက်က25ရောက်တယ်အဲ့25ရောက်ကရွယ်ချက်ကဘာလဲဆိုတော့ဒီအပေါ်မှာလက်နေကြီးပြတ်ခတ်ဖို့အတွက်5ရောက်နော်လက်နေကြီးပြတ်ခတ်ဖို့အတွက်5ရောက်လက်နေကြီးဘုံကြီးတွေနဲ့တကွာဒီပေါ်မှာ5ရောက်ဒီဂုံးပေါ်5ရောက်တင်မယ်အဲ့တော့ရန်သူစစ်ကူလာနိုင်တဲ့လမ်းကြောင်းကိုကိုတို့ကဒီနေရာကိုမျှော်မှန်းထားတယ်အဲ့ဒီမြားအနီလေးပြထားတာရန်သူစစ်ကူလာနိုင်တဲ့လမ်းကြောင်းအဲ့ဒီမှာဒီပေါ်5ရောက်တင်လိုက်တော့ဒီမှာ
ထွက်သွားတဲ့အယောက်25ယောက်ထဲက20ကျန်20ကျန်အဲ့20ကရန်သူစစ်ကူလာနိုင်တဲ့လမ်းကြောင်းကိုအဲမိုင်းဆွဲတိုက်ခိုက်ဖို့တို့เนาะဖြတ်တောက်ပိတ်ဆို့ဖို့တို့เนาะပြီးရင်ရှေ့ကရန်သူဒီစစ်ကူလာနေတာလာနေပြီလားဘယ်နှရောက်နေပြီလဲအင်အားဘလောက်ပါလာလဲဆိုတဲ့ဟာတွေကြည့်ဖို့အတွက်လည်းရှေ့ကိုကြိုပြီးတော့မှကာကင်းထုတ်တာတို့ပါတို့အဲ့ဒီအယောက်20ကစီမံခန့်ခွဲပြီးတော့မှဒီလမ်းစုံမှာတွားပြီးတော့မှနေရာယူပြီးတော့တော့ပိတ်မယ်အဲမိုင်းဆွဲမယ်ပါအကုန်လုံးပေါ့နော်ကိုဟိုတဘာဝတားစီလူလုံးတားစီလုံးလို့ရသမျှအတားစီအကုန်လုံးနဲ့ဒီဟိုဝါပြင်အဲ့တော့ဒီဟို25ယောက်ထွက်သွားတယ်ဒီမှာ15ယောက်ကျန်ခဲ့ရဲဆိုတော့ဘောင်း40 40ဆင်အဲ့တော့ကျန်တာ40ကျန်40နော်အဲ့ဒီ40ကဒီဟိုလာမယ်ဒီလာပြီးတော့ဒီပြည်တော်သူလမ်းမကြီးတိုင်းပဲဒီတရားကူးမယ်ကူးပြီးတော့မှဒီချောင်းကမ်းမေးရနေပြီးတော့မှစခန်းကိုကတ်မယ်နော်စကန်းကိုကတ်မယ်အဲ့ဒီမှာမှဟိုအချိန်တွေကတော့ညီလေးတို့ခေါင်းဆောင်တွေဒီထဲမှာတော့ထည့်ပြီးတော့မပြောတော့ဘူးနော်အဲမင်းတို့ကဒီခြိတက်တဲ့ကြာချင်းကိုကိုယ့်ဘာကိုခံမှန်းလိုက်ပါနော်ခံမှန်းပြီးတော့မှဒီဂုံးခြေကိုဒီရန်သူစကန်းသားကိုမင်းတို့ဘယ်နှနာရီဘယ်နှမိနစ်မှာမင်းတို့အယောက်ကတ်ထားအယောက်ကတ်ထားအယောက်ကတ်ထားဆိုဒီမှာအဲ့ဒါဆိုအယောက်40ယောက်ပါ40ယောက်နော်အဲ့တော့ဒီနေရာမှာအယောက်40ယောက်သွားပြီဒါကစပြီးကတ်တဲ့အပိုင်းကတ်တဲ့အပိုင်းအဲ့တော့ဒီဘက်ကဒီညာဘက်ကိုလည်းအယောက်40လား40နော်ဥပမာ80ပြီးပါပြီအဲ့ဒီဘက်ကိုအယောက်40လားအယောက်40လားအချိန်မှာဒီနားမှာဒီရွာနေအသုံးပြုတဲ့ growth rate တစ်ခုရှိတယ်နော်အဲ့ဒီ growth rate ကဒီအယောက်40ဆိုတော့အတော့လှေသေးတာကြီးကြီးတာကြီးပါလေကိုယ့်ကကိုချိန်မယ်ချိန်ပြီးတော့မှအဲတစ်ခေါက်ကိုဘယ်နှယောက်ကူးနိုင်လဲလူအယောက်40ဆိုရင်ဘယ်နှခေါက်ကူးရမလဲဒါတော့ဒီဘက်ကိုသွားတဲ့ခေါင်းဆောင်ကတခါထပ်ပြီးတော့မှဆုံးဖြတ်ပြီးတော့မှဟိုဘက်ဖြစ်မယ်ပြီးတော့ तू ကလည်းဒီတိုင်းပဲဒီဖရားကုန်းဘုံကြောင်းကုန်းအောက်ကနေပြီးတော့မှဒီပြည်တော်သူလက်မကြီးကိုဖျက်ပြီးတော့ဒီလေခွင်းနဲ့တောဆက်နေရာနေပြီးတော့မှရန်သူစကန်ကိုကတ်မယ်အဲ့တော့ဟိုဘက်ကကတ်တဲ့အချိန်နဲ့ဒီဘက်ကကတ်တဲ့အချိန်နဲ့အတူတူဖျက်မယ်နော်အတူတူဖျက်မယ်အတူတူဖျက်မယ်ဟိုဘက်ကလည်းရောက်ပြီရောက်ပြီသူတို့ရောက်ပြီဒီဘက်ကလည်းရောက်ပြီအဲ့ဒီကတ်နေတဲ့အချိန်မှာတခြားလူတွေကဘာလို့လုပ်မလဲဆိုတော့ဟိုးမှာကြောက်နေတဲ့လက်နေကြီးကလက်နေကြီးစတင်ပြစ်ခတ်ထားမယ်အဲ့တော့ဘယ်နှမိနစ်အချိန်မှာစပစ်ထားပါဘောနော်ဘယ်နှစ်နာရီဘယ်နှစ်မိနစ်ဆိုရင်မင်းကဒီဂုံးကိုစပြီးတော့မှလက်နေကြီးပြစ်ထားပေါ့ပြီးရင်ဒီမှာ drone တက်ဖွဲ့ရှိတယ် drone နဲ့ဆေးနေရှိ drone ကလည်းဒီကိုခေါတော့ခေါပြန်သွားပြီးတော့ရန်သူကိုဥနေပြစ်ခတ်ထားမယ် drone နဲ့ရှိသမျှဘုံသီးနဲ့ဘုံကျဲထားမယ်အဲ့မှာဒီကလက်နေကြီးအပြစ်ရမယ်ဒီက drone ဖွဲ့ကလည်းအဲသွားပြီးတော့ကျဲနေတာရက်ပြီဆိုတာနဲ့ဒီနှစ်ဖွဲ့ကစတင်တိုက်ခိုက်မယ်စခန်းကိုနော်စတင်တိုက်ခိုက်ဟိုဘက်40ဒီဘက်40ဆိုတော့80ကိုမှစတင်တိုက်တဲ့အချိန်မှာတော့80လုံးတိုက်တယ်နော်80လုံးဟိုဘက်40ဒီဘက်40 80လုံးတိုက်တယ်80လုံးတိုက်တဲ့အခါကျရန်သူကဘာခံမှန်းမလဲဆိုတော့ဒီဘက်ကလည်းပြားကအလက်40ရှိဟိုဘက်ကလည်းပြားကအလက်40ရှိ40ရှိရဆိုတော့ तू ကစခန်းထဲမှာခုခံနေတဲ့ကောင်ကဘာခံမှန်းမလဲဒီကောင်နေ80လောက်ငါတို့ကိုကတ်ပြီး80နဲ့100ကျားလောက်ငါတို့ကိုကတ်ပြီးတော့လုံးနေတယ်လို့သူတို့တန်တရားဝင်သွားလိမ့်မယ်ဝင်သွားပြီးတော့မှသူတို့အဲဘလို့ခန်းသိဆင်ရမလဲဘလို့လို့ရမလဲအဲ့မှာသူတို့ပြာရခတ်မယ်ပေါ့နော်အဲ့ဒီအချိန်မှာဘာလို့ရမလဲဆိုတော့ဒီဘက်မှာကဒီဘက်ကသွားတဲ့အယောက်40က9မိနစ်10မိနစ်လောက်စပြီးတော့မှစခန်းကိုစလုံးလဲပြီးလဲပြီးတော့ဒီမှာအယောက်20ပဲထားခဲ့တော့ဘာလို့ထိုးမှာစစ်ကူတစ်ဖက်လာနိုင်လို့ဒီဘက်မှာစစ်ကူတစ်ဖက်လာနိုင်အဲ့တော့ဒီကအယောက်20ပဲဒီမှာစခန်းကိုတိုက်ခိုက်နေပြီးတော့မှအဲ့ဒီအယောက်20ကပြန်ဆင်းလာပြီးတော့ဒီလေခွင်းနဲ့တောဆက်အတိုင်းလာပြီးတော့မှဒီမှာလာပြီဒီဖစ်ကူကိုလာပိတ်မယ်ပိတ်တာလာပိတ်မယ်နော်လာပိတ်ပြီးတော့မှဒီက20ဟိုက40လုံးနေမယ်အဲ့တော့စကန်းရဲ့အခြေအနေကိုကြည့်ရမယ်ဒီစကန်းကိုငါတို့ဆက်တိုက်ရင်ရနိုင်လောက်ပြီလားရနိုင်လောက်ပြီနော်ဒီစကန်းအဖွဲတွေကလည်းဆုတ်ခွာဆုတ်ခွာမယ်လို့မြင်နေပြီနော်အသက်ရှင်နေကြတဲ့သူတွေဆုတ်ခွာမယ်လို့မြင်နေပြီမြင်နေပြီဆိုလို့ရှိရင်တေချာဘောက်ကဒီဘက်ကကိုယ်တွေတိုက်စစ်ဆင်နွှဲနေတာဖြစ်တဲ့အတွက်ဒီကောင်လေးဒီဘက်ကိုတော့မလာဘူးစိတ်မလာဘူးအဲ့တော့ဒီဘက်မှာရှိတဲ့ဒီဘက်မှာ40ကျန်တယ်ဒီဘက်မှာ20ပဲကျန်တယ်ဒီဘက်က40တည်းက15ယောက်ကရန်သူဆုတ်ခွာမဲ့လမ်းကိုဟိုဘက်ကဒီလှဲလမ်းလေးကိုလူသွားလမ်းကိုသွားပြီးတော့မှကြိုပြီးတော့ပိတ်ထားတော့ပိတ်မယ်ပိတ်ထားတော့ဒီကဒီဘက်ကလည်းဒီဘက်မှာအယောက်စိတ်ကျန်မယ်ဒီဘက်မှာ20ကျန်မယ်ဒီ45ယောက်ရဲ့ပြည်အားနဲ့ဒီစကန်ကိုထိန်းထားပြီးတော့မှဒီကောင်လေးကိုဟာပေါက်တပေါက်ဟိုဘက်ကိုဖြန့်ပေးထားတယ်ဖွင့်ပြတာကြီးမှာဒီကောင်တွေကငါတို့တွေတော့ဒီစကန်တော့ဆွတ်လို့ရတော့မယ်မဖြစ်တော့ဘူးဆိုပြီးတော့နောက်ကိုစိတ်ဆုတ်တဲ့အချိန်ကျမှဟ
ဟိုဘက်ကထုတ်ထားတဲ့15ရောင်းနဲ့ကောက်စားမယ်အဲဒါကသူတို့ကိုအဲအဲ့လိုမျိုးလူဘိန်းနားလဲအောင်ပေါ့ဒီလူ120လုံးကိုဘေးမှာပပလက်ထိုင်ခိုင်းပြီးတော့မှာညီလေးအကြီးဆုံးဒါမှမဟုတ်ရှင်လေကိုစလက်တူပါဗောနော်အကြီးဆုံးကရှင်းမပြခြင်းလို့ရှင်လေကိုစလက်တူပါရှင်းပြရမယ်အဲ့မှာအကြီးဆုံးကလိုအပ်ချက်တွေကိုထပ်ပြီးတော့မှာဖြည့်ဆွက်ဖြည့်ဆွက်ပြောဖြည့်ဆွက်ဆွေးနွေးမယ်ဗောနော်အဲအဲ့ဒီအချိန်မှာဒီမှာအထီးကိတ်တန်ရရတာတွေအလူနာတွေဘာတွေပေါ်ထွက်လာမယ်ကိုဘက်ကလည်းပေါ်ထွက်လာပေါ်ထွက်လာတဲ့အခါကျရင်ဘလို့ဆွဲထုတ်ရမလဲနော်ဘသူဦးစီးတဲ့အဖွဲ့ကဒီလူနာကိုလမ်းမပေါ်ရောက်အောင်ပြန်ပို့ရမလဲပြီးရင်ကိုဒီတော်ဝင်းကျင်မှာရှိတဲ့တော်လိုင်းတက်ဖွဲ့ရင်းနဲ့ကိုကဒီတိုက်ပွဲကိုမစတင်မိကြတဲ့ဟာကြိုတင်ချိတ်ဆက်ပြီးတော့မှကားလူဝိုင်းကားကူညီတောင်းထားရမယ်အစေးဘွဲလူဝိုင်းစေးအကူညီတောင်းထားရမယ်နော်အဲဒီဘလို့ပြောမလဲလက်နဲ့ခရမ်းကြည်စမ်းထပ်ပြီးတော့ဖြည့်ဖို့အတွက်လိုအပ်လို့ရှိရင်သူတို့ ਨੇ ဘေးနံတက်တွေနဲ့ချိတ်ဆက်ပြီးတော့မှအကူအညီတောင်းတာအဲ့ဒီခါကျရင်သူတို့ဘေးနံတက်တွေကကားတွေကူညီမယ်ဆိုလို့ရှိရင်လည်းကားတွေကဘယ်နားမှာထိုးထားမယ်ထိခိုက်တန်ရရရင်တခါတည်းကားပေါ်တင်တင်ပြီးွားနဲ့ဒီမှာဒီလမ်းတိုင်းမောင်းသွားပြီးတော့ဟိုမှာဆေးဖွဲကိုချက်ချင်းဖို့ဒီမှာခြေတန်းမှာလည်းတကယ်တန်ရရရချင်းမှာအင်မာဂျင်စီကုဖို့အတွက်စစ်မြေပြင်ဆေးဖွဲကပါမယ်ဒီမှာကတော့အထိုင်းပေါ့နော်ဒါအထိုင်းဆေးတက်ဖွဲပေါ့အဲဒီလိုမျိုးလေးသူတို့တခြားရှင်းပြပြီးတော့မှတိုက်ပွဲတစ်ပွဲတိုက်မယ်ဆိုလို့ရှိရင်ဒါညီလေးတို့တွေမောင်းအောင်မြင်냐အကြောင်းမရှိဘူးပေါ့နော်အဲ့တော့စစ်တိုက်တာကအဲသူကပြောရမယ်ဆိုလို့ရှိရင်တော့စကားကတော့နေရန်ရင်ရိုင်းနေပြီသူကဟိုမိမိချင်းမိမိချင်းကြံနိုင်တဲ့လူနော်အချင်းယုံနိုင်တဲ့လူကတိုက်ပွဲမှာတာသမြဲပဲနော်အဲ့တော့သူအိတ်တဲ့ချိန်မှာကိုနိုးရမယ်ဟုတ်လားသူလမ်းလျှောက်တဲ့ချိန်မှာကိုကငိမ့်နေရမယ်ဟုတ်လားအဲပြန်အမရှောင်းပွားတိုက်ရမယ်เนาะပြီးလို့ရှိရင် तू စုရင်ကိုကခွဲထားရမယ်အဲကိုခွဲလို့ရှိရင် तू ကစုအဲဒီလိုမျိုးပေါ့เนาะဟိုသူတို့ရဲ့အခြေအနေကိုအမျက်မပြတ်လေ့လာပြီးတော့မှသူတို့မလုပ်တဲ့အလုပ်တွေကိုလိုက်ပြီးတော့မှကိုကကြောင်းမြန်လိုက်လို့အောင်ကြောင်းမြန်လိုက်လို့ရှိရင်ရန်သူကိုအမြဲတမ်းအငိုင်းမိနိုင်တယ်ဆိုတဲ့ဟာလေးဒါအခုမြားလေးတွေတင်ထားတဲ့ရည်ရွယ်ချက်ဤမှန်းချက်ရဲ့ပုံစံလေးပေါ့เนาะဒါလေးတွေကဘလို့တင်ရတယ်ဘလို့ဆိုတဲ့ဟာလေးကိုဒါညီလေးကိုရှင်းပြခြင်းဖြစ်တယ်အဲ့တော့ဒီတဲမြေပုံနဲ့ပတ်သက်လို့ဒါဘိုးကြီးထက်မြက်လဲညီလေးကိုအကြမ်းမြင်တဲမြေပုံရဲ့အသုံးဝင်ပုံအကြမ်းမြင်နေရှင်းပြပြီးပါပြီဘိုးကြီးနေဦးရတယ်လိုအပ်တဲ့ဟာကြီးဖြည့်ဆွက်ပြီးတော့ဟွာဖြစ်ပြီးပါပြီဒါကိုကတော့2ကြိမ်ပေါ့နော်ပထမတစ်ကြိမ်ဒီစိတ်ကူးနဲ့စပြီးတော့မှအဲမြေပုံပေါ်မှာစကြည့်ပြီးတော့မှအဲခေါင်းဆောင်နေဘလို့စစ်တက်ရမလဲဆိုတော့စပြီးတော့ဆွေးနွေးတယ်ဆိုတဲ့ဟာရဲ့ပြီးတော့တကယ်စီမံချက်ကောင်းတစ်ခုကိုကထွက်ပြီးဆိုတဲ့အခါကြလို့ရှိရင်ရရပစ္စည်းနဲ့ဒေသန္တရရပစ္စည်းနဲ့ဒီလိုမျိုးမြေပုံညမ်းလေးခင်းပြီးတော့မှနော်ဒီလိုမြားလေးတွေမလုံးနိုင်ဘူးဆိုလို့ရှိရင်လည်းဝချုံလေးပဲဖြစ်တော်ထဲမှာဗားလေးပဲရရပါတော့အဲအဲ့ဒီဟာလေးနဲ့အဖျံမြားလေးတွေပြပြီးတော့မှဒီလိုသွားရမယ်ဒီလိုခြိတဲ့ရမယ်အဲ့တော့ဘိုဒီဟာဒီဘက်ကသွားရမယ်ဒါဟိုဘိုသူရဟိုဘက်ကသွားရမယ်ဒီဟာတွေကခေါင်းတော်နေပြီးတော့မှတခြားစီမံခန့်ခွဲပြီးတော့မှလူဘိန်းနားလဲအောင်ရှင်းပြလို့ရတဲ့အရာဆိုတော့ဒါဒီလိုရှင်းပြတာအဲ့တော့ဒီ ਆਨੇ ပတ်သက်ပြီးတော့ညီလေးဘာကြီးများထပ်ပြီးတော့မေးစရာရှိသေးတယ်ဘိုးကြီးပြောပါတဲ့အချက်လက်တွေကတော့အကုန်လုံးပြည့်စုံပါတယ်ဟုတ်အဲ့တော့ဒီကိုတို့ဘိုးကြီးထမြက်ဘိုးကြီးနေဦးပြီးရင်အဲကိုတို့ရှင်းပြခဲ့တဲ့အခြေခံအချက်တွေပေါ်မူတည်ပြီးတော့မှညီလေးအနေနဲ့လည်းဒါလက်တွေ့ညီပြမတိုက်ပွဲတွေဆင်နွှဲတဲ့အခါကျရင်ဒီအချက်လက်တွေတချို့ဟာတွေကတော့အသုံးဝင်ခြင်းမဝင်ပါဘူးနော်ဒါစာအုပ်ကြီးတိုင်းမတော်ရင်ဒီကိုတို့ဒီဘွဲရဖို့အထီးဆိုလို့ရှိရင်တင်းချောက်ဘယ်နှစ်နှစ်တင်ရလဲသူငယ်တန်းကနေစပြီးတော့ဟိုဟိုဟာအထီးဆိုလို့ရှိရင်ဘွဲရသည်အထီးဆိုလို့ရှိရင်14နှစ်လောက်တင်းချောက်တင်းခဲ့ရတယ်ဒါပေမဲ့မြေပြင်မှာတကယ်တကယ်မြေပြင်မှာဘွဲရပြီလို့မြေပြင်မှာလည်းအလုပ်လုပ်တော့တင်းချောက်အပေါင်းတို့အမြောက်စား၄မျိုးပဲတုံးရတာကျန်တဲ့ဟာတွေကအသုံးဝင်ပေါ့နော်အဲ့လိုမျိုးအဲ့တော့တကယ်တကယ်အသုံးဝင်တဲ့အချက်လက်တွေကိုထုံထုတ်ပြီးတော့မှညီလေးနေနဲ့အဲတိုက်ပွဲတွေအလီလီအဲအောင်မွေးဆင်နိုင်ပြီးတော့မှအဲဒီတိုင်းပြည်ရဲ့အနာဂတ်အတွက်အဲအမြန်တော့အကောင့်ထဲဖွင့်နိုင်ပါသေးလို့စူတောင်းပေးပါတယ်ညီလေးမေးစရာမရှိတော့ဆိုရင်တော့နော်ဟုတ်ကဲ့ပါဒီလိုမျိုးပြောပြတဲ့အတွက်ဒီလိုအသေးစိတ်ရှင်းပေးတဲ့အတွက်ဘိုးကြီးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ဟုတ်ကဲ့ပါ